อาณาရှင်ဖြုတ်ချရေးဖတ်ရတဲ့ရေးကိုကျွေးကြော်ပြီးတိုက်ခိုက်ခဲ့ကြတာပမာတွေဒီပွဲဟာပမာမပိုင်ဒီခရီးထိမရောက်ဘူးတကယ်တော့နေမြေရသွားတာကတရုတ်စကားပြောတယ်တရုတ်စာသင်တဲ့ပိုင်ဆိုင်မှုတွေတရုတ်မှာထားတယ်တရုတ်နိုင်ငံသားခံယူထားတယ်တာသမီတွေကိုတရုတ်ကျောင်းထားတယ်ငွေကြေးတွေကိုတရုတ်ဘဏ်မှာအပ်တယ်ဒီလောက်တရုတ်သွေးပြေးဝနေတဲ့လူတွေကနေမြေရသွားတော့ပမာငညာတွေကအာဏာရှင်ဖြုတ်
တ်သွားဆိုတော့ကြုံရကားနဲ့စီးပြီးပြန်လာခဲ့ကြတဲ့ပမာတွေကတူးနေတယ်ပမာတွေရှုံးဖို့ပမာတွေကူညီခဲ့တယ်စောက်ရှောက်ခဲ့တယ်ရိုင်းမင်းခဲ့တယ်ထောက်ပံ့ခဲ့တယ်ထောက်ခံခဲ့တယ်တိုင်းပြည်ကဘာဖြစ်ဖြစ်စစ်တပ်ရှုံးရင်ငါတို့နိုင်တယ်ဆိုတဲ့စိတ်မျိုးနဲ့ကျွန်တော်တို့ဗမာတွေဘာကြောင့်အဲ့လိုညံသွားရတာလဲစဉ်းစားလို့မရဘူးစဉ်းစားလို့မရဘူး